ကိုထင်ကျော်ကိုရန်ကုန်တိုင်းစစ်ဌာနချုပ်ဒုဂိုမူကြီးစောစောကတရားစွဲဆိုတာဖြစ်ပါတယ်။ကိုထင်ကျော်ရုံးထုတ်မှာ2008ဖွဲ့စည်းပုံပြင်ဆင်ရေးအစိုးရအပေါ်တက်မတော်ရဲ့ကြီးစိုးမှုလွတ်မြောက်ရေးနဲ့တရားမျှတတဲ့တရားစီရင်ရေးအတွက် MDCF အဖွဲ့ဝင်တွေကဆန္ဒပြခဲ့ကြပါတယ်။ရာသွေးမှုကျူးလွန်ထားတဲ့စစ်ပေါ်ကြုံကြီးတွေကိုဖွဲတခေါလို့ပြောမိတဲ့အတွက်ဒီကနေ့တရားရုံးကိုရင်ဆိုင်တာကျွန်တော်ကိုဖမ်းတဲ့ဝရမ်းထဲမှာတရားလို့မပါဘူး။ဒါဖောက်မှန်မှန်ကန်တဲ့တရားစီရင်ကိုဖောက်ပြတာဒီကနေ့ကျွန်တော်တို့အစိုးရလုံပိုင်ခွင့်ဘာမှမရှိဘူးကျွန်တော်တို့ဥပဒေပြုလွတ်တော်ဘာမှလုံပိုင်ခွင့်မရှိဘူးအဲ့ဒီအတွက်တရားစီရင်ရေးဟာလည်းဖောက်မှန်မှန်ကန်မှုမရှိဘူးတရားဥပဒေစိုးမိုးရေးစိုးရေးတရားမူရင်းနဲ့စစ်ဘောအကြောင်းကြီးများကြာဆုံးရေးစိုးရေးစိုးရေးထောက်ရှိချေခံဥပဒေပြည်စည်းပြတ်သားရေးစိုးရေးစိုးရေး MDCF အဖွဲ့ဝင်တွေကကိုထင်ကျော်အမြန်ဆုံးတွတ်မြောက်ရေးအတွက်တရားရုံးရှေ့မှာငှက်လွတ်ပြီးဆူတောင်းခဲ့ကြပါတယ်။မနေ့ကမြောက်ဥကလာပမြို့မရဲစခန်းကကိုထင်ကျော်ကိုလာရောက်ဖမ်းဆီးချိန်မှာဖမ်းရမ်းမှာတရားလိုနာမည်မပါဘဲဖမ်းဆီးခဲ့တာကြောင့်လူအခွင့်ရေးချိုးဖောက်ခံရတာဖြစ်တယ်လို့ကိုထင်ကျော်ကဒီကနေ့ရုံးထုတ်မှာပြောပါတယ်။ဒီကနေ့ကတရားလိုမေးတော့တရားလိုကမနေ့ကရုံးချင်းကိုကျွန်တော်ပေးလိုက်ပြီလို့အဲ့လိုပြောတယ်။အင်မတန်မှဥပဒေမဲ့တဲ့စကားကိုတရားသူကြီးကပြောတာပါဗျ။မနေ့ကဝရန်းကလည်းအတီမဖြစ်ဘူး။အဲ့တော့တရားလုံးမပါဘဲနဲ့ကျွန်တော်တို့ပြည်သူကိုတရားခံဖြစ်နေချက်ချင်းဖမ်းဆီးတာဟာဒါကျွန်တော်လူပွေချိုးပေါက်ခံရတယ်။တရားဥပဒေဖြောင်းမှန်မှန်ကန်တဲ့စီရင်မှုမရှိဘူး။ဒီကနေ့တရားသူကြီးတွေကလည်းအကြောက်တရားနဲ့ဆုံးဖြတ်နေရတဲ့အတွက်မြန်မာနိုင်ငံမှာတရားသူကြီးဆိုတာမရှိဘူး။မတရားသူကြီးနဲ့မတရားရုံးတွေပဲရှိပါတယ်။အဲ့ဒီအတွက်ကျွန်တော်တို့ကလူခွင့်ရေးအတွက်တိုက်ပွဲဝင်သွားမှဖြစ်တယ်။ဖြောင်းမှန်မှန်ကန်တဲ့တရားစီရင်ရေးအတွက်ကျွန်တော်တိုက်ပွဲဝင်သွားမှဖြစ်တယ်။စစ်ဘော်ချုပ်တွေလူဘဝလွှမ်းမိုးထားတဲ့2008ခြေကံဥပဒေကိုပြင်ဆင်ဖျက်သိမ်းတဲ့အထိကျွန်တော်တိုက်ပွဲဝင်သွားမှဖြစ်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ21ရက်နေ့ကမြောက်ဥကလာပတရားရုံးရှေ့မှာဆန္ဒထုတ်ဖော်ခြင်းတက်မတော်ကိုဝေဖန်ပြောဆိုခဲ့တဲ့အတွက်ရန်ကုန်တိုင်းစစ်ဌာနချုပ်ဒုတိယဗိုလ်မှူးကြီးစောစောကတရားလိုပြုတရားစွဲတာဖြစ်တယ်လို့တရားခွင်မှာတရားသူကြီးကပြောပါတယ်။ MDCF အဖွဲ့ဝင်ကိုတင်ထွတ်ပိုင်ကတရားရုံးတွေအနေနဲ့ပွင့်လင်းမြင်သာမှုမရှိသေးဘူးလို့ပြောပါတယ်။တရားရုံးတွေကတော့ယနေ့အချိန်ထိပွင့်လင်းမြင်သာမှုကမရှိသေးဘူး။ဒီကိစ္စမှမဟုတ်ကိစ္စတိုင်းကိစ္စတိုင်းမှာတရားရုံးရဲ့ပွင့်လင်းမြင်သာမှုမရှိဘူး။နောက်တစ်ခုကအခုကိစ္စကတော့ပိုဆိုးတာပေါ့စစ်တပ်နဲ့ထိုက်ရိုက်ပတ်သက်နေတဲ့ကိစ္စဆိုတော့တရားသူကြီးတွေရဲ့စင်တုံတရားတွေညံဖျင်းလာပြီးတော့ကြောက်ရွံ့မှုတွေကြောင့်ပဲဖိနှိပ်မှုတွေရူရော်လောဖြစ်မှုတွေကိုထိန်းချုပ်ထားနိုင်တယ်ထိန်းချုပ်ထားနေတဲ့အခြေအနေမျိုးဖြစ်နေပါပဲ။ပြီးခဲ့တဲ့2013ခုနှစ်ကနန်းထိုက်တော်ဝင်စားတောက်ဆိုင်ပန်းရှင်ဦးအိုင်လင်းကိုကိုထင်ကျော်ကတရားစွဲဆိုထားတဲ့အမှုကိုမြောက်ကလပမြို့နယ်တရားရုံးကအမှုပိတ်သိမ်းခိုင်းတဲ့အတွက်ကိုထင်ကျော်ကတရားဥပဒေစိုးမိုးရေးနဲ့တက်မတော်ကိုဝေဖန်ပြောဆိုခဲ့တာဖြစ်ပါတယ်။ကိုထင်ကျော်ကိုမြောက်ကလာပမြို့နယ်တရားရုံးမှာလာမယ့်နိုဝင်ဘာ9ရက်မှာထပ်မံရုံးထုတ်မှာဖြစ်ပါတယ်ခင်ဗျာ။